ချစ်သူနဲ့အနီးအနီးခွဲခွဲခီးကအကူတော်စီစီဆောကလျာရှင်ပါပူလောင်ပြင်းပြအလန်းမီခါရတော်မလာရင你看他上面了
ကိုတော့ဆိုတာကလေအဖလူတသွဲအမိလူတနည်းအကိုကြီးအချစ်ကိုနားလေပြီတော့ငါဘာလို့ရပါလိမ့်အကိုကြီးရဲ့ဆန္ဒငါဖြစ်ရမယ်ဟေးဒါဆိုမောင်တော်ဆဝနာကိခွေးရောက်ပြီခွေးရမယ်အတိတ်ချက်တွေးမိတဲ့တရီကမောင်တော်ဆဝနာနဲ့အချက်နဲ့ချင်းငါတို့လုံဘူးထားတယ်အကယ်၍ရသွေးသွေးအဲ့ဒီသွေးခလေးကအချီတကြတရီခဟာမဖြစ်ပါရစေနဲ့ဟင်ဖြစ်ခဲ့ရောအိုးအဖမေသားဘဝမရောက်အောင်ချရာသူအကြောင်းမလမပေါင်းရမယ်ဘင်းတရားနဲ့အတွေ့ချစ်ချင်းတက်သေးပြဝိညာဉ်ဘဝနဲ့ချစ်သူအနာငါရှိနေရမယ်ရမယ်အကိုတော်ခေါ်ရငါလိုက်မလားမလားငါဒီမုန်းမြီမှာငါတည်အမြင်နဲ့ဝေဝေအောင်ယူမိတဲ့အခု
ठीठा ने